ည်သူဆန္ဒကိုအလေးမထားပြည်သူအကျိုးစီးပွားကိုမကြည့်ပဲပြည်သူအိုးအိမ်ကိုဖျက်ဆီးမိရှို့ပြည်သူတွေကိုတပ်ဖြတ်နေတဲ့အာဏာရှင်စစ်တပ်နဲ့အာဏာရှင်စနစ်ကိုပြည်သူတွေကအလိုမရှိကြောင်းကျမတို့ရဲ့နေဦးဒေါ်လာရေးကစင်နှွှဲရင်ပြသနေပါတယ်ဒီဒေါ်လာရေးမှာအရေးတကြီးနဲ့ပြည်သူအားလုံးမဖြစ်မနေပါဝင်ရမယ့်နောက်ထပ်ခန္ဓာတစ်ခုကတော့တဆူးရှိနေတဲ့စစ်အာဏာရှင်နဲ့စစ်အာဏာရှင်စနစ်ဆိုးကိုပြောင်ပြောင်တင်းတင်းဆန့်ကျင်ပြီးကျမတို့သွေးဆုံးတွေဖြတ်တောက်ကြဖို့ပါပဲဒါကြောင့်ပြည်သူများအနေနဲ့စစ်တပ်စစ်ကောင်းဆောင်တွေနဲ့သူတို့နဲ့အကျိုးတူစီးပွားတူစီးပွားရေးလုပ်နေကြတဲ့စီးပွားရေးသမားတွေပြီးတော့စစ်တပ်ရဲ့ထုတ်ကုန်တွေအားလုံးကိုရှောင်ကျဉ်ဆန့်ကျင်ရမှာဖြစ်ပါတယ်ဒါကြောင့်ဒီနေ့ကစပြီးတော်လှန်ရေးအနှစ်သာရကိုခံစားရဖို့အတွက်စစ်တပ်ထုတ်ကုန်တွေကိုတပိတ်ပေါက်ကြပါလို့ကျွန်မဒီကနေ့တိုက်တွန်းလိုက်ပါရရှင်